မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ဖားကန့်မြို့နယ်တမခန်တိုက်ပွဲမှာ KIA ကပြစ်ခတ်လက်နက်ကြီးထိမှန်ခဲ့တဲ့တိုက်လေရင်ဟာ K8 တပူအမျိုးသားဖြစ်ပြီးတိုက်လေရင်ရဲ့အမိပိုင်းကိုထိမှန်သွားခဲ့ပါတယ်။ရန်ကုန်ကနေစစ်တွေကိုတွားရောက်မဲ့လေရင်ခီးစင်ကခီးတယ်တွေအားလုံးကိုစစ်တပ်ကရန်ကုန်လေစိတ်မှာဖမ်းဆီးသွားခဲ့တဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အမဆောင်တင်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့ကချင်ပြည်နယ်ဖားကန့်မြို့နယ်တမခန်တိုက်ပွဲမှာ KIA ကပြစ်ခတ်လိုက်တဲ့အတွက်ထိမှန်ခဲ့တဲ့တိုက်လေရင်အမျိုးအစားဟာ KAW လေရင်အမျိုးအစားဖြစ်ပြီးအမီးပိုင်းကိုထိမှန်သွားခဲ့လို့ KIA ရဲ့ရှေ့တန်းသတင်းမြစ်ကပြောပြပါရယ်ဖေဖော်ဝါရီလ26ရက်နေ့ညနေပိုင်းကနေစတင်ပြီးဖားကန့်မြို့နယ်တမခန်ကျေးရွာကခမရ119စခန်းကုန်းနဲ့ရဲစခန်းကို KIA ဥဆောင်တဲ့တော်လိုင်းတပ်တွေကဝင်ရောက်တိုက်ခတ်ခဲ့တာလည်းဖြစ်ပါရယ်အဲဒီနောက်တော်လိုင်းတပ်တွေကအာသာပြီးစစ်ကောင်စီဘက်ကအထိနာသွားတာကြောင့်လေချောင်းပစ်ကိုလက်လက်ကြီးပစ်ကိုနဲ့ခုခံတိုက်ခတ်ခဲ့လို့လည်းသိရှိရပါတယ်။မနေ့ကမနေ့ပိုင်းအချိန်မှာအကြမ်းဖက်စစ်ကောင်စီတပ်ဟာအ ਨੇ စုံတိုက်လေရင်လေးစီးနဲ့တမခန်ကျေးရွာတစ်ခုလုံးကိုလာရောက်ဘုံကျဲတိုက်ခတ်ခဲ့ရမှာ KIA ကပြန်လည်ပစ်ခတ်ခဲ့တဲ့အတွက်ကြောင့်တိုက်လေရင်တစ်စီးကိုထိမှန်သွားခဲ့တာလည်းဖြစ်ပါတယ်။KIA က2021ခုနှစ်ကနေ2024ခုနှစ်ထိစစ်ကောင်စီရဲ့ရဟတ်ရင်တစ်စီးနဲ့တရုတ်လိုတိုက်လေရင်တစ်စီးတို့ကိုပြစ်ချဖျက်ဆီးထားနိုင်ခဲ့တာလည်းဖြစ်ပါတယ်ရှင်။စကိုင်းတန်းအသင်းတဘောကိုတင်ဆက်ပေးကြပါမယ်။စကိုင်းတန်းရွှေဘုံမြို့နယ်တီလုံးရွာပြူစောတိစကန်းကနေကင်းလျံထွက်ခွာလာတဲ့ပြူစောတိတွေကိုပြစ်ခတ်တိုက်ခတ်ခဲ့ရမှာ၃ဟာထေသွားပြီးတနက်၃လက်ကိုတင်ဆက်ရရှိခဲ့လို့ရွှေဘုံခရကတိုင်းအဖွဲ့ကကြီးကနေသိရှိရပါတယ်။ဖေဖော်ဝါရီလ26ရက်နေ့ညနေ6:00လောက်မှာရှိုးမြို့နယ်တီလုံးရွာကပြူစောတိအထိုင်စခန်းကနေကင်းလက်ပေါ်ထွက်ခွာလာတယ်။ပြူစောတိတွေကိုတော်လိုင်းတပ်ဖွဲ့တွေကစောင့်ဆိုင်းတိုက်ခတ်စဉ်မှာပြူစောတိ၃ဟာသေဆုံးသွားတာဖြစ်ပြီးတနက်၃လကြီချိုဘုံတိနှလုံးတို့ကိုတင်ဆက်ရရှိခဲ့လို့လည်းသိရှိရပါတယ်။ဒီတိုက်ခိုက်မှုမှာတီလုံးကျေးရွာကအရတားပြည်သူ၈ဦးကိုပြူစောတိတွေကမတရားဖမ်းဆီးတပ်ဖြတ်ခဲ့တာကြောင့်ရွှေဘိုခရကတိုင်းရှိုးမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့တောင်းစစ်တီi4i တို့ကပူပေါင်းပြီးအခုလိုတုံ့ပြန်တိုက်ခတ်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်ဆက်လက်ပြီးတော့စကိုင်းတိုင်းဒဇယ်မြို့နယ်ကန်ထူးမှရဲစခန်းတိုက်ခတ်သိမ်းပိုက်မှုအတွင်းမှာစစ်ကူလာတဲ့စစ်ကြောင်းကိုဖျက်တောက်တိုက်ခတ်ခဲ့ရမှာစစ်ကောင်စီတပ်သား34ဦးဟာထေသွားပြီးလက်လက်ခဲယမ်းတွေကိုသိမ်းဆဲရရှိခဲ့လို့အမှတ်၁စစ်တေသကထုတ်ပြန်ထားပါတယ်ဖေဖော်ဝါရီလ21ရက်နေ့ကကန်ထူးမှရဲစခန်းကိုစစ်ကူပေးဖို့အတွက်ဒဇယ်မျိုးကနေထွက်ခွာလာတဲ့ခမရ361နဲ့ပြူစောတိအင်အား105ဦးပါတဲ့စစ်ကြောင်းကိုဝရငယ်ရွာအနောက်ဖက်နဲ့ခရမ်းချံရွာအနီးအရောက်မှာတော်လင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်သား10ဦးဟာထေသွားတာဖြစ်ပြီး9ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဒါ့အပြင်ကန်ထူးမရော်ရဲကနေထွက်ခွာလာတဲ့အင်အား90ပါတဲ့အကြမ်းဖက်စစ်ကြောင်းကိုပဲခင်းကြီးရွာအနီးအရောက်ပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား6ဦးဟာထပ်မံတည်သွားပြီး9ဦးထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။လာတူဖေဖော်ဝါရီလ21ရက်နေ့ကလည်းရဲတပ်ရင်း16ခမရ361နဲ့ပြူစောတိအင်အား30ခန့်ပါတဲ့ကန်ထူးမရွာရဲစခန်းကိုတိုက်ခတ်သိမ်းပိုက်ခဲ့ရမှာစစ်ကောင်စီတပ်သား17ဦးဟာထေသွားတာဖြစ်ပြီး19ဦးထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။အဲ့ဒီစခန်းသင်းတိုက်ပွဲတွင်မှာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေဘက်ကတအူးဟာမြင့်မြတ်စွာကြာဆုံးသွားခဲ့ရပြီးစစ်ကောင်စီတပ်သားတွေကင်းဆောင်အုံပြုတဲ့ G3 တနက်ငါးလဲနနက်တီဘုံလေးလုံး MA15G 1635တောင်းကြည်ရင်12ခုနဲ့ကြက်ငွေ38သိန်းကိုတင်ဆက်ရရှိခဲ့လို့လည်းသိရှိရပါတယ်။ကန်ထူးမရဲစခန်းတိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းတိုက်ခတ်မှုပေါင်း23ကြိမ်ကိုပြုလုပ်ခဲ့ပြီးစစ်ကောင်စီတပ်သားတွေကကန်ထူးမရွာကိုမီးရှို့ဖျက်ဆီးခဲ့လို့လည်းသိရှိရပါတယ်။ဖေဖော်ဝါရီလ22ရက်နေ့နဲ့23ရက်နေ့မှာလဲကန်ထူးမရွာရဲစခန်းမြောက်ဘက်မှာခမရ17တရခွန်နဲ့ပြူစောတိအင်အား80ခန်းကိုရှင်ဘိုခရံတရင်တွေကပြစ်ခတ်တိုက်ခတ်ခဲ့ရမှာစစ်ကောင်စီတပ်သား9ဦးဟာထေသွားပြီး15ဦးထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်ရှင်။ရခိုင်ပြည်နယ်တိုင်းတဘောကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကြောက်တလုံးဖျားနီးမှာရှိတယ်ကျောက်တလုံးကယ်ဆယ်စခန်း IDB ကမွ슬လင်အမျိုးသား109ဦးကိုအကြမ်းဖက်စစ်ကောင်စီကဖမ်းဆီးထိန်းသိမ်းထားတယ်လို့ရခိုင်ဒေသတရင်မြင့် Arakan Princess Media ကသတင်းဖော်ပြထားပါတယ်။ဖေဖော်ဝါရီလ29ရက်နေ့မှာ
ကျောက်ဖြူမြို့အခြေဆိုင်အကျန်းဖက်စစ်ကောင်စီရဲ့ခမရ942ကအကျန်းဖက်စစ်ကောင်စီတပ်သားအင်အား90ခန့်ဟာကျောက်တလုံးကယ်ဆယ်စခန်းကိုဝင်ရောက်စီးနှင်းခဲ့တာလည်းဖြစ်ပါတယ်။အကျန်းဖက်စစ်ကောင်စီတပ်သားတွေဟာကျောက်တလုံးကယ်ဆယ်စခန်းတွေကလုံခြုံရေးယူထားတဲ့အမှတ်30နဲ့ရဲတပ်ရင်းကရဲအင်အား20ခန့်နဲ့ပူးပေါင်းပြီးစခန်းတွင်းကအသက်18နှစ်နဲ့35နှစ်ကြားမှာရှိတဲ့အမျိုးသား109ဦးကိုအတင်းအဓမ္မဖန်စီကကယ်ဆယ်စခန်းကရခိုင်ကိုရောင်တွေထဲမှာထိမ့်သိမ်းထားတာဖြစ်တယ်လို့လည်းသိရှိရပါတယ်။အလားတူဖေဖော်ဝါရီလ25ရက်နေ့ကလည်းကျောက်ဖြူမျိုးကနေပြည်သူ73ဦးကိုလည်းအကြမ်းဖက်စစ်ကောင်စီတပ်သားတွေဟာအကြောင်းမဲ့ဖန်စီခေါ်ဆောင်သွားတယ်လို့လည်းသိရှိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ရန်ကုန်ကနေစစ်တွေမျိုးကိုတွားရောက်မဲ့ပြည်တွင်းနေရင်ခီးစဉ်ကခီးတယ်တွေအလုံးကိုစစ်တပ်ကဖမ်းဆီးထားတယ်လို့သိရှိရပါတယ်။ဖမ်းဆီးခံရတဲ့ MNN မြန်မာအမျိုးသားလေကြောင်းလိုက်ရဲ့ခီးတယ်တွေကိုဘယ်နေရာမှာဖမ်းဆီးထားတယ်ဆိုတာလက်တလုံးမသိရှိရသေးဘူးလို့ဖမ်းဆီးခံရတဲ့ခီးတယ်တွေရဲ့မိသားစုဝင်တွေကပြောပြပါတယ်။ဖေဖော်ဝါရီလ26ရက်နေ့နနက်9:00ခွဲလောက်မှာအဖမ်းခံခဲ့ရတာဖြစ်ပြီးမနေ့10:00လောက်မှာတော့ဖမ်းဆီးခေါ်ဆောင်ခံရကြောင်းဖုန်းပြောနေစဉ်မှာလေစိတ်တာဝန်ကျသူတွေကဖုန်းဆက်ကိုပိတ်ခိုင်းနေလို့ပြောဆိုပြီးတဲ့နောက်မှာအိမ်ကမိသားစုဝင်နဲ့အဆက်အသွယ်ပြတ်တောက်သွားတယ်လို့ဖန်ဆီးခံရတဲ့အမျိုးသမီးခီးတယ်တူရဲ့မိသားစုဝင်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါဗါတယ်။အဖမ်းခံရသူတွေနဲ့လက်ရှိအခြေအနေအဆက်အသွယ်မရရှိသေးတာကြောင့်လုံခြုံရေးစောင့်ဝင်နေရတဲ့မိသားစုတွေနဲ့ဆွေမျိုးတွေကစိုးရိမ်နေကြတယ်လို့လည်းသိရှိရပါတယ်။အကြမ်းဖက်စစ်ကောင်စီကရခိုင်ကိုကုန်းလွန်လေရင်လန်းကနေတဆင့်သွားရောက်မဲ့ခီးစဉ်တွေကိုစစ်ကောင်စီကတောက်လျှောက်ဆိုသလိုဖမ်းဆီးမှုတွေလုပ်ဆောင်နေရလို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့စကိုင်းတိုင်းမုံရွာမြို့အမှတ်1ရဲစခန်းကအချုပ်ခန်းတွေမှာနိုင်ငံရဲ့အကျဉ်းသားအကျဉ်းသူ200ခန်းနဲ့အခြားရာဇဝတ်မှုနဲ့ဖမ်းဆီးခံရသူအကျဉ်းသားအကျဉ်းသူ150ခန်းကိုမတရားချုပ်နှောင်ကလူခွင့်ရေးချိုးဖောက်မှုများစွာကိုလုပ်ဆောင်နေရလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်စီကနေသိရှိရပါတယ်။ဒါအပြင်ချုပ်နှောင်ခံထားရသူတွေထဲမှာအသက်မပြည့်သေးတဲ့ကလေးငယ်20ဦးလည်းပါဝင်နေတယ်လို့အကျဉ်းချခံရသူတွေဟာအကျဉ်းတောင်တွေထဲပို့ပြီးစိုးဝါတဲ့လူခွင့်ရေးချိုးဖောက်ခံနေရတယ်လို့လည်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရတယ်။အမတ်တေရဲစခန်းရဲ့အချုပ်ဆောင်မှာအကျဉ်းချခံနေရသူတွေကအစားအသောက်လုံလောက်စွာရရှိခနဲ့တလောက်ကိုတစ်ကြိမ်အဲ့တွေ့ခွင့်နေလဲဆုံးရှုံးနေပြီးလုံလောက်တဲ့စေဝါစောင့်ရှောက်မှုရရှိခွင့်လဲဆုံးရှုံးနေရလို့သိရှိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျေးမမြပါ။